มิงลาบาชิง SCD ปาวาสูลามยามามะเปลี่ยนในจูซูบาเรชิงอะคุไม่ซับปีมาเหรอญามารู้ SCD ปาวาสูลามยามามะสูลาเนี่ยปะตะเดพิซีญาตะมูเรเบ้บ่เนาะยาวชะดาบ่ฮู้เบ้เนี่ยอะคุโลမျိုးซี้ยงตองซีกันตองออกซิเจนเซ็ดเนี่ยซะซะปิซีลีเรบาญามารู้ซีมาดายาวชะปีนี่บีบ่เนาะอะคุหมิ่นต้วยนี่ยาเรหาซูโลชิญามารู้ซีมาออกซิเจนคอนเซนทรีเตอร์7ลิตรลีเบ้ဖြစ်ပါတယ်ရှင်กางเล็บเนาะที่กางเล็บโซโลชิ่งเนาะညီမတို့ကဟို7 liter ဆိုပေမဲ့လို့လဲ तू อ่ะ home use အနေနဲ့သွားတာပေါ့เนาะဒါပေမဲ့ medical အနေနဲ့ရောသုံးလို့ရတယ်ညီမတို့စီမှာဆိုရှင်ဆရာဝန်တွေလည်းတော်တော်များလေးဒါမှားကြရဲပေါ့เนาะဒီกางเล็บဆိုလို့ရှင်ရှိမယ်ဒါတော့7 liter လေးပါ तू อ่ะကြတော့ဈေးနှုန်းလေးဆိုလို့ရှင်เนาะ6,500ပါเนาะ7 liter လေးရှိပါမယ်ဟုတ်ကဲ့ဒီ regulator လေးဆိုလို့ရှိရင်တော့ညီမတို့တွေကဒီ oxygen O ရှိရတူတွေဆိုလို့ရှိရင်ဟိုအသုံးပြုလို့ရတဲ့ဒီအတွင်ရေးအပြင်ရေးတွေမလိုပဲနဲ့ပေါ့နော်အသုံးပြုလို့ရတဲ့ flow meter လေးပဲဖြစ်ပါရဲ့ရှင်ဒီကောင်လေးဆိုလို့ရှိရင်တော့25,000ကျပ်နဲ့ရောင်းချပေးနေရပဲဖြစ်ပါရဲ့ရှင်ဒီမှာဆိုလို့ရှိရင်တော့ oxymeter လေးလည်းရှိပါတယ် oxymeter မှာနှစ်မျိုးနှစ်စားလာတယ်ဒီဘက်က oliveBrand ပေါ့เนาะ तू brand ဆိုလို့ရှိရင် तू อ่ะ brand ဒီ oxygen set တွေထဲမှာဆိုရှင်လဲ तू brand တော်တော်လေးကောင်းတယ်ဒီမှာဆိုလို့ရှိရင်ဒီ brand နှစ်ခုပေါ့ဒီဘက်ဘေးဒါလေးอ่ะဟာဆိုလို့ရှိရင်ဒီဟာလေးဒီကောင်လေးอ่ะကျတော့ तू อ่ะ3000ကျွဲနဲ့ရောင်းချပြီးနေပြီပဲဖြစ်ပါရှင် तू อ่ะကျတော့ဟိုသူ့ပစ္စည်း quality ကြောင်းလဲညီမတို့ page မှာလဲတင်ထားဘူးတယ်ပေါ့เนาะအဲ့ဒီဟာလေးလဲညီမ link လေးချပေးပါမယ်ရှင်အဲ့ဒီမှာတစ်ချက်လောက်ဝင်ဖတ်ကြည့်လို့ရပါတယ်เนาะဒီကောင်လေးอ่ะ3000ကျွဲပါဒီဟာလေးอ่ะကျတော့ဒါရိုးရိုးဈေးကွက်တွေထဲမှာမြင်နေရတဲ့ပုံစံလေးပေါ့เนาะသူဆိုလို့ရှိရင်တော့9,000ပါเนาะဟုတ်ကဲ့ကျွန်တော်စီမှာဆိုလို့ရှိရင်တော့ဒီ oxygen နဲ့ဒီ oxygen set ကိုပေါ့เนาะအသုံးပြုလို့ရှိရှိဒီလိုမျိုးလေး maskသူရဲ့ air mask လေးပေါ့ဒီမှာဆိုရှင်သူရဲ့ဒီ48လေးလက်ပါတယ်เนาะဒီလိုမျိုး mask လေးလည်းညီမတို့စီမှာရောင်းချပေးနေပြီဖြစ်ပါတယ်ရှင်ဒါဒီလိုတာမယ်ညီလေး mask တွေနဲ့တော့မတူဘူးပေါ့เนาะသူပုံစံလေးရလေဒီကောင်လေးလည်းညီမတို့စီမှာရှိပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးပေါ့နော်ဒီအောက်ဆီဂျင်3ဒီဆက်ဆက်ပစ္စည်းတွေကိုပေါ့နော်တကယ်လို့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ညီမတို့ရဲ့ SCD Power ဆိုတာမြန်မာရေးဖုန်းနံပါတ်တွေဖြစ်တဲ့39026939939253096 တို့ကိုဆက်သွယ်ပြီးမျက်စုံစမ်းဝယ်ယူနိုင်ပါတယ်ရှင်ညီမတို့တွေအမြဲတမ်းလို့ပေါ့နော်ညီမတို့ရဲ့ Power ဆိုတာမြန်မာ page မှာလည်းအမြဲတမ်း video တင်ပြီးရဲ့ post တွေတင်ပြီးရဲ့ပေါ့နော်တကယ်လို့ညီမတို့ရဲ့ page ကိုကြိုက်မိတတ်တယ်ဆိုလို့ရှိရင်လည်း like လေးလည်းလုပ်ပေးပါအောင်နော်အခုဒီ video လေးကိုဟိုသဘောကျတယ်ဆိုလို့ရှိရင်လည်း like and share လေးလည်းလုပ်ပေးပါအောင်ရှင်ဟုတ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ကစတမာများအားလုံးကျေးဇူးများတင်ပါတယ်ရှင်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။